လူအများစုဟာ leverage တိဆောက်လို့ပျက်စီးသွားကြတာမဟုတ်ပါဘူးသူတို့ရဲ့အမှားတွေကို leverage ကအစားပေါင်းများစွာမြှောက်ပေးလိုက်လို့ပျက်စီးသွားကြတာပါ2008ခုနှစ်က Lehman Brothers ကိုကြည့်ပါသူတို့မှာကိုယ်ပိုင်ငွေ20ဘီလီယံရှိပေမဲ့ leverage သုံးပြီးဒေါ်လာဘီလီယံ600ကျော်ကိုကစားခဲ့ကြပါတယ်ဒါဟာပတ်စံကိုပွားပေးတဲ့အင်ဂျင်ကြီးပေါ့ဒါပေမဲ့စနစ်ထဲမှာအကြောင်းလေးတစ်ခုစပေါ်လာတဲ့အခါသူတို့ပိုင်ဆိုင်မှု300%လောက်ကျသွားရုံနဲ့တင် leverage ရဲ့ multiplier effect ကသူတို့ရဲ့အရင်းအနှီးအားလုံးကိုတုံညာဖြစ်အောင်စက္ကန့်ပိုင်းအတွင်းခြေဖြတ်ပစ်လိုက်တာပါကျွန်တော်တို့အရင်ပိုင်းတွေမှာ leverage engines တိစောက်ပုံနဲ့တစ်ခုပေါ်တစ်ခုထပ်ဆင့်တဲ့ stacking အကြောင်းပြောခဲ့ကြပါတယ်ဒါပေမဲ့သတိထားစရာကခိုင်မာမှုမရှိတဲ့အုတ်မြစ်ပေါ်မှာစနစ်တွေကိုထပ်ဆင့် stack လိုက်တာဟာတိုးတက်မှုကိုအရှိန်မြင့်တာမဟုတ်ပဲပြိုလဲမှုကိုအရှိန်မြင့်လိုက်တာပါမေးစရာရှိတာကတင်အခုတိစောက်နေတဲ့အောင်မြင်မှုစနစ်ကြီးကိုခဏချင်းအတွင်းပြိုလဲသွားစေနိုင်တဲ့သေစေနိုင်တဲ့အမှားတွေသင်စီမှာရှိနေပြီလားဒီနေ့အဲ့ဒီအမှား၅ခုကိုကျွန်တော်တို့အတူတူလေ့လာကြည့်ရအောင်ကျွန်တော်တို့ရဲ့ leverage ခီးစဉ်ဟာအတော်လေးကိုနှက်နေတဲ့အထိရောက်ခဲ့ပါပြီအပိုင်း1မှာအလုပ်စူးစမ်းရုံနဲ့အောင်မြင်မယ်ဆိုတဲ့ hardware myth ကိုကျွန်တော်တို့ခွဲစိတ်ခဲ့ကြတယ်အလုပ်စူးစမ်းမှုဆိုတာလောင်စာ fuel တက်တက်ပဲဖြစ်ပြီး engine မဟုတ်ဘူးဆိုတာကိုသင်တို့သိခဲ့ကြပြီအပိုင်း2မှာတော့အဲ့ဒီလောင်စာကိုအစာပေါင်းများစွာပွားများပေးမဲ့ leverage engine ကိုဘယ်လိုတိစောက်ရမလဲဆိုတာလေ့လာခဲ့ကြတယ်ပြီးခဲ့တဲ့အပိုင်း3မှာတော့အဲ့ဒီ engine တွေကိုတစ်ခုပေါ်တစ်ခုထပ်ဆင့်တဲ့ stacking အတတ်ပညာနဲ့အရှိန်ဟုန်ကိုဘယ်လိုထိန်းချုပ်ရမလဲဆိုတာကိုဆွေးနွေးခဲ့ကြပါတယ်ဒီနေ့ကျွန်တော်တို့ဆွေးနွေးမဲ့အမှားတွေကိုသေချာနားလည်ဖို့ဆိုရင်အရင်တင်ခဲ့တဲ့အပိုင်း1နဲ့3ကအခြေခံ theory တွေကိုသိထားဖို့လိုအပ်ပါတယ်အဲ့ဒီအပိုင်းတွေကိုမကြည့်ရသေးဘူးဆိုရင်အခုဗီဒီယိုအောက်က description နဲ့ pin comment မှာ playlist link ချပေးထားပါတယ်တောက်ရောက်ကြည့်ရှုဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ခင်ဗျာဒါမှသာဒီနေ့ပြောမယ့်အချက်တွေကတင့်အတွက်ပိုပြီးပြည့်စုံသွားမှာဖြစ်ပါတယ်အဲ့ဒီလောက်အားကောင်းတဲ့ engine ကြီးကိုတင်မောင်းနေတော့မယ်ဆိုရင် engine ထဲမှာဖြည့်ဆည်းရခက်တဲ့အမှားယွင်းတွေပါမနေဖို့ကပိုရေးကြီးလာပါပြီ leverage ဆိုတာတစ်စနစ်ကမှားလားမှန်လားဆိုတာဘယ်တော့မှမစစ်ဆေးပေးပါဘူးသူက multiplier မြောက်ပေါ်ကိန်းတက်တက်ပါပဲ leverage ကိုမှန်ဘလူးတစ်ခုလိုသဘောထားကြည့်ပါစလုံးမှန်ကိုချက်ရင်အမှန်ကြီးဖြစ်လာသလိုအမှားကိုချက်ရင်လည်းအမှားကြီးပဲဖြစ်လာမှာပါတင့်ရဲ့ system ကကြောက်ထဲကိုဥတည်နေရင် leverage ဆိုတဲ့အရှိန်ကတင့်ကိုကြောက်ထဲပိုမြန်မြန်ရောက်အောင်ပဲတွန်းပို့ပါလိမ့်မယ်သူကဒါမှားနေတယ်လို့တင့်ကိုလာမတားပါဘူးဒါကြောင့်တင်တိဆောက်ထားသမျှကိုတခဏချင်းတွင်ပြိုလဲသွားစေနိုင်တဲ့သေစေနိုင်တဲ့အမှားတွေကဘာတွေလဲဒီနေ့အဲ့ဒီအမှား၅ခုကိုကျွန်တော်တို့တည်တည်ငြိမ်ငြိမ်နဲ့အတူတူစမ်းစစ်ကြပါမယ်နံပါတ်1အလုပ်ရှုပ်ခြင်းကိုအောင်မြင်မှုဟုထင်မှားခြင်း activity versus leverage ကျွန်တော်တို့ပထမဆုံးရင်ဆိုင်ရမယ့်ရန်သူကတော့အလွန်ပါးနဲ့ပါတယ်သူကအောင်မြင်မှုရဲ့အသွင်ကိုဆောင်ပြီးရောက်လာတတ်တာပါအဲ့ဒါကတော့ activity disguises leverage အလုပ်ရှုပ်နေခြင်းနဲ့ leverage ကိုမှားယွင်းစွာရောထွေးနေတာပဲဖြစ်ပါတယ်ဒီနှစ်ခုရဲ့ခြားနားချက်ကရှင်းပါတယ် activity အလုပ်ရှုပ်ခြင်းဆိုတာအားထုတ်မှု effort ကိုပိုတိုးစေတာပါ leverage ဆိုတာကတော့ထွက်လာတဲ့ရလဒ် output ratio ကိုပိုတိုးစေတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့နားလည်ထားရမယ့်စီးပွားရေးသဘောတရားတစ်ခုက opportunity cost အခွင့်အရေးကုန်ကျစရိတ်ပါပဲအရေးမကြီးတဲ့အလုပ်တွေမှာသင်တို့ရဲ့အချိန်ကိုအသုံးချမိနေရင်တကယ် leverage ဖြစ်မဲ့အလုပ်တွေကိုလုပ်ဖို့အခွင့်အရေးကိုလွတ်ဆုံးရှုံးနေရတာဖြစ်ပါတယ်စီးပွားရေးလောကရဲ့ကြာရှုံးမှုတစ်ခုကိုကြည့်ရအောင်ဒေါ်လာ 1.8 ဘီလီယံလောက်အရင်းနှီးရခဲ့တဲ့ Quibi ဆိုတဲ့ဗီဒီယို platform ဟာအလွန်ကောင်းမွန်တဲ့နမူနာတစ်ခုပါသူတို့ဟာ Hollywood ကနာမည်ကြီး director တွေမင်းသားတွေနဲ့အဆင့်မြင့်ထုတ်လုပ်ရေး high production activity တွေမှာပဲအသေးအတန်အချိန်ကုန်ခဲ့ကြပါတယ်ဒါပေမဲ့သူတို့ဟာလူတွေတကယ်ကြည့်ကျင်ရလားဆိုတဲ့ဈေးကွက်စမ်းသပ်မှု market validation ကိုတော့မလုပ်ခဲ့ကြပါဘူးရလဒ်ကတော့6လအတွင်းမှာရင်ဒေါ်လာဘီလီယံချီအရှုံးပြပြီးပိတ်သိမ်းခဲ့ရတာပါပဲအဆင့်မြင့်မြင့်အလုပ်ရှုပ်ပြနေုံနဲ့စစ်မှန်တဲ့ leverage မရနိုင်ဘူးဆိုတာ Quibi ကသက်သေပြခဲ့ပါတယ် content creator တွေမှာလည်းဒီလိုပါပဲဗီဒီယိုတစ်ခုရဲ့အဓိက message ကပရိသတ်ကိုဆွဲဆောင်ဖို့ထက်ဗီဒီယိုတစ်ခုတည်းကိုနာရီ20ကြာအောင်အသေးစိတ်ထိုင်ပြင် editing နေရဟာ activity တတ်တာဖြစ်ပါတယ်တင်ဟာဗီဒီယို10ကားစာရလဒ်ထွက်မဲ့အချိန်ကိုဗီဒီယိုတကားရဲ့အပြင်10မှာအကုန်ခံလိုက်တာဟာ leverage ကိုတက်ပစ်လိုက်တာနဲ့အတူတူပါပဲဒါဟာအပိုင်း1မှာကျွန်တော်ပြောခဲ့တဲ့ hardware myth ကိုပြန်လည်သတိပေးနေတာပါပဲအလုပ်ကြိုးစားမှုဟာအချိန်ဟုန်တစ်ခုအောက်မှာပုံကွယ်ပြီးပြန်ရောက်လာတာပါအလုပ်တစ်ခုကိုပို့ပြီးမြန်မြန်ဆန်ဆန်လုပ်နိုင်လာတာဟာအောင်မြင်မှုမဟုတ်ပါဘူးမှန်ကန်တဲ့အလုပ်ကိုစနစ်တကျလုပ်နိုင်တာမှသာအောင်မြင်မှုဖြစ်ပါတယ်အလုပ်များနေတာဟာတိုးတက်နေတာမဟုတ်ပါဘူးနံပါတ်2ခိုင်မာမှုမရှိသောအုတ်မြစ်ပေါ်တွင်ထပ်ဆင့်မိခြင်း stacking on weak foundation အပိုင်း3မှာကျွန်တော်တို့ leverage stacking အကြောင်းကိုပြောခဲ့ကြပါတယ်
စနစ်တစ်ခုပေါ်မှာနောက်ထပ် leverage တွေထပ်ဆင့်လိုက်တဲ့အခါရလဒ်တွေဟာအဆမတန်မြင့်တက်လာတာကိုသင်တို့မြင်ခဲ့ကြပြီးပါပြီ။ဒါပေမဲ့ဒီနေရာမှာအလွန်ကြောက်စရာကောင်းတဲ့အမှားတစ်ခုရှိပါတယ်။အဲ့ဒါကတော့ product market fit မရှိသေးဘဲ leverage တွေထပ်ဆင့်မိခြင်း scaling before fit ပါပဲ။ product market fit ဆိုတာသင်တို့ရောင်းချတဲ့အရာကိုဈေးကွက်ကတကယ်လိုအပ်နေပြီးအဲ့ဒီအရာအတွက်ငွေပေးချေဖို့အသင့်ရှိနေတဲ့အခြေအနေကိုဆိုလိုတာပါ။ဒါဟာစနစ်တစ်ခုရဲ့အုတ်မြစ်ပါပဲ။ leverage ရဲ့သဘောတဘာဝဟာမြောက်ပွားခြင်း multiplier ဖြစ်တဲ့အတွက်သူဟာသင်ရဲ့အားသာချက်ကိုရင်မြောက်ပွားပေးတာမဟုတ်ပါဘူး။အခြေခံမှာပါလာတဲ့အမှားကိုပါအစာပေါင်းများစွာကြီးထွားစေတာပါ။သင်္ချာနည်းအရပြောရရင်အနှုတ်လက္ခဏာပြနေတဲ့အခြေခံ bud base ကို leverage နဲ့မြှောက်လိုက်ရင်ထွက်လာတဲ့ရလဒ်ကပုံမြန်တဲ့ကြာရှုံးမှုသာဖြစ်ပါလိမ့်မယ်။ WeWork ရဲ့ကြာဆုံးမှုကိုကြည့်ပါ။သူတို့ဟာအမျက်ထွက်တဲ့စီးပွားရေးပုံစံ profitable business model မရှိသေးဘဲနဲ့ကမ္ဘာအနှံ့မှာရုံးခန်းတွေအမြောက်များဖွင့်လှစ်ခဲ့ကြပါတယ်။ဒါဟာ profit မရှိတဲ့စနစ်ကို leverage သုံးပြီးအသေးအတန်ချဲ့ထွင်ခဲ့တာပါ။အပေါ်ယံမှာတော့အောင်မြင်နေသလိုမျိုးဇလန်းတွေနဲ့ leverage ကိုအသုံးချခဲ့ပေမဲ့အုတ်မြစ်မခိုင်မာတဲ့အတွက်နောက်ဆုံးမှာတော့ဘီလီယံချီတဲ့ပျက်စီးမှုတွေနဲ့ပဲအဆုံးသတ်ခဲ့ရပါတယ်။တူးချင်းကျွမ်းကျင်မှုဘိုင်းမှာရောဘယ်လိုရှိမလဲ။သင်ကလူတစ်ယောက်ကိုဘယ်လိုဆွဲဆောင်ရမလဲဘယ်လိုရောင်းရမလဲ။ persuasion sales ဆိုတဲ့အခြေခံကိုမကျွမ်းကျင်သေးဘဲနဲ့ AI automation တွေသုံးပြီးလူပေါင်းတောင်းတဲ့ချီကို email တွေပို့နေတယ်ဆိုပါစို့။အခြေခံ message ကလွဲနေတဲ့အတွက် leverage ကတင့်စီကိုလူတွေရောက်လာအောင်လုပ်ပေးမှာမဟုတ်ပဲသင်ဟာအလုံးမဖြစ်သူဆိုတာလူတစ်တောင်းသိအောင်ပဲလုပ်ပေးလိုက်တယ်လို့ဖြစ်ပါလိမ့်မယ်။ဒါဟာအပိုင်းသုံးက leverage stacking ရဲ့အရေးကြီးဆုံးသင်ခန်းစာပါပဲ။ stacking ဆိုတာအောက်ခြေကခိုင်မာမှသာအပေါ်ကအလွှာတွေကိုထမ်းထားနိုင်တာပါ။အောက်ခြေမှာအကြောင်းရှိနေရင်အပေါ်ကအလွှာတွေများလာလေအောက်ခြေကပိုပြီးမြန်မြန်ပြိုကျလေဖြစ်ပါလိမ့်မယ်။နံပါတ်3အားကိုးရာတစ်ခုတည်းအန္တရာယ် single point of failure စနစ်တစ်ခုကိုတိစောက်တဲ့အခါအင်ဂျင်နီယာတွေအကြောက်ဆုံးတစ်ခုရှိပါတယ်။အဲ့ဒါကို single point of failure လို့ခေါ်ပါတယ်။အဓိပ္ပာယ်ကတော့အဲ့ဒီအစိပ်ပိုင်းလေးတစ်ခုတည်းပျက်စီးသွားတာနဲ့စနစ်ကြီးတစ်ခုလုံးပြိုလဲသွားနိုင်တဲ့အားနည်းချက်ပါပဲ။သင်တို့တိစောက်ထားတဲ့ leverage စနစ်ကြီးဟာဘလောက်ပဲကြီးကျယ်ခမ်းနားပါစေအားကိုးရာတစ်ခုတည်းအပေါ်မှာပဲမတ်တက်ရက်နေတယ်ဆိုရင်အဲ့ဒါဟာ leverage မဟုတ်ပဲလောင်းကစားလုပ်နေတာနဲ့အတူတူပါပဲ။ platform တစ်ခုတည်းအပေါ်မိခိုနေတဲ့အန္တရာယ် platform risk ကိုကြည့်ရအောင်။ content creator တော်တော်များများဟာ YouTube ရဲ့ algorithm တစ်ခုတည်းအပေါ်မှာပဲသူတို့ရဲ့ဘဝတစ်ခုလုံးကိုပုံဩထားတတ်ကြပါတယ်။ဒါဟာအလွန်ကြောက်စရာကောင်းတဲ့ single point of failure ပါပဲ။အဲ့ဒီကုမ္ပဏီကသူတို့ရဲ့ algorithm ကိုတစ်ချက်လေးပြောင်းလဲလိုက်တာနဲ့ဒါမှမဟုတ်သင်ရဲ့ account ကိုအကြောင်းပြချက်မရှိဘဲပိတ်ပင်လိုက်တာနဲ့သင်နှစ်ပေါင်းများစွာတိစောက်ခဲ့တဲ့ leverage စနစ်ကြီးတစ်ခုလုံးခဏချင်းအတွင်းမှာတုံ့ညဖြစ်သွားပါလိမ့်မယ်။စီးပွားရေးလောကမှာတော့ဒါကိုကျော်လွှားဖို့ redundancy အရင်စနစ် optionality ရွေးချယ်ခွင့်များရှိနေဖို့လိုအပ်ပါတယ်။လေယာဉ်တစ်စင်းမှာအင်ဂျင်နှလုံးပါရတာဟာအကြောင်းမဲ့မဟုတ်ပါဘူး။အင်ဂျင်တစ်လုံးပြတ်သွားရင်တော့ကျန်တဲ့တစ်လုံးနဲ့ဆက်ပြီးပြန်တန်းနိုင်ဖို့ဖြစ်ပါတယ်။သင်ရဲ့ leverage စနစ်မှာရောဒီလိုအရန်အင်ဂျင် backup engine ရှိရလား။ဒါဟာအပိုင်းထဲမှာကျွန်တော်တို့ဆွေးနွေးခဲ့တဲ့ leverage engine ရဲ့အရေးကြီးဆုံးသင်ခန်းစာတစ်ခုဖြစ်ပါတယ်။ engine ကောင်းတစ်လုံးဆိုတာအစိပ်ပိုင်းတစ်ခုချုပ်ရင်းသွားရင်တော့မှကျန်တဲ့စနစ်တွေနဲ့ဆက်ပြီးလေပတ်နိုင်တဲ့ကြန့်ခိုင်မှုရှိရပါမယ်။အားကိုးရာတစ်ခုတည်းရှိတဲ့စနစ်ဟာအချိန်မရွေးပောက်ကွဲသွားနိုင်တဲ့ဘုံတစ်လုံးကိုပိုက်ထားတာနဲ့တူပါတယ်။အခုဆိုရင်သင်တို့မြင်ခဲ့ကြတဲ့အတိုင်းအလုတ်ရှုပ်ခြင်းကို leverage လို့ထင်မှတ်မှားခြင်းအုတ်မြစ်မခိုင်မဲ့အလွှာတွေထပ်ဆင့်ခြင်းနဲ့အားကိုးရာတစ်ခုတည်းပေါ်မိခိုခြင်းတွေဟာသင်တို့ကိုယ်တိုင်တိစောက်ခဲ့တဲ့စနစ်ကြီးကိုသင်တို့ကိုယ်တိုင်ပြန်လည်ဖြိုချနိုင်တဲ့အန္တရာယ်ကောင်များပဲဖြစ်ပါတယ်။ဒီအမားတွေဟာသင်ကိုတိတ်တဆိတ်စောင့်ကြိုနေပါတယ်။အားကိုးရာတစ်ခုတည်းရှိခြင်းဟာလုံခြုံမှုမဟုတ်ပါဘူး။နံပါတ်4တုံ့ပြန်မှုစနစ်မရှိဘဲမျက်စိမှိတ်မောင်းနေခြင်း lack of feedback loops စနစ်တစ်ခုကိုတိစောက်တဲ့အခါကျွန်တော်တို့အားလုံးဟာအရှိန်ဟုန်ကိုပဲအာရုံစိုက်တတ်ကြပါတယ်။ဒါပေမဲ့အဲ့ဒီအရှိန်ကိုထိန်းချောင်းပေးမဲ့မျက်လုံးမရှိဘူးဆိုရင်ဘာဖြစ်မလဲ။ leverage ဆိုတဲ့ engine ကြီးလဲပတ်နေပေမဲ့အဲ့ဒီ engine ဟာဘယ်ကိုဥတည်နေသလဲဆိုတာကိုပြန်လည်စစ်ဆေးပေးမဲ့ feedback loop တုံ့ပြန်မှုစနစ်မရှိခြင်းဟာသင်တို့တိစောက်ထားသမျှကိုတိတ်တဆိတ်ပြိုလဲသွားစေနိုင်ပါတယ်။ feedback loop ဆိုတာတိုင်းတာခြင်း measurement နဲ့ပြန်လည်ပြုပြင်ခြင်း adjustment ရဲ့တန်တရားဆက်ဝိုင်းပါပဲ။သင်လုပ်လိုက်တဲ့အလုပ်တစ်ခုကဘလို့ရလဒ်ထွက်တယ်လဲအဲ့ဒီရလဒ်ကတင့်ရည်မှန်းချက်နဲ့ကိုက်ညီရလားဆိုတာကိုအချိန်နဲ့တပြေးညီပြန်ကြည့်ပြီးလမ်းကြောင်းမှန်အောင်ပြုပြင်ရပါမယ်။တုံ့ပြန်မှုစနစ်မရှိတဲ့ leverage ဟာ steering မပါတဲ့ပြန်ကားတစ်စီးကိုအရှိန်အကုန်တင်ပြီးမောင်းနေတာနဲ့တူပါတယ်။ယင်းဒီမြုပ်နှံမှုဒါမှမဟုတ်စီးပွားရေးလောကကဥပမာတစ်ခုကိုကြည့်ရအောင်။ကုမ္ပဏီတစ်ခုဟာသူတို့ရဲ့ရောင်းအားကိုမြင့်ဖို့ကြော်ညာတွေအတွက်ငွေအမြောက်များသုံးပြီး leverage ယူလိုက်တယ်ဆိုပါစို့။ရောင်းအားတွေတက်လာတာကိုကြည့်ပြီးသူတို့ကအောင်မြင်နေပြီလို့ထင်နေတတ်ကြပါတယ်။ဒါပေမဲ့အဲ့ဒီရောင်းအားကရတဲ့အမြတ်ထက်ကြော်ညာကပိုများနေတယ်ဆိုတာကို
feedback loop မစစ်ဆေးမိဘူးဆိုရင် leverage ကြောင့်ရောင်းအားတက်လေးလေးအရှုံးကပိုကြီးလေးဖြစ်ပါလိမ့်မယ်။အဲ့ဒီအမားကိုသူတို့သိလိုက်ရတဲ့အချိန်မှာတော့ကုမ္ပဏီကပြန်မထူနိုင်လောက်အောင်ယင်းနှိမ့်မြုပ်နှံမှုတွေဆုံးရှုံးသွားခဲ့ပြီဖြစ်ပါတယ်။ဒီနေရာမှာ leverage ရဲ့ကြောက်စရာကောင်းတဲ့အချက်က compounding in wrong direction မှားယွင်းတဲ့လမ်းကြောင်းပေါ်မှာအရှိန်ဟုန်နဲ့ပွားများခြင်းပါပဲ။ feedback loop မရှိတဲ့အခါသင်တို့ရဲ့အမှားလေးတွေဟာလည်း leverage ရဲ့အရှိန်ကြောင့်အဆမတန်ကြီးထွားလာပါတယ်။အစပိုင်းမှာ1 degree လောက်ပဲလွဲနေတဲ့လမ်းကြောင်းဟာ leverage ကြောင့်ခရီးဝေးလာတဲ့အခါမှာလည်းမူလပန်းနိုင်တဲ့မိုင်ပေါင်းထောင်ချီကွာဝေးသွားတတ်ပါတယ်။ဒါဟာစူညံစွာပောက်ကွဲနေတာမျိုးမဟုတ်ပဲသင်တို့ကိုယ်တိုင်အောင်မြင်နေပြီလို့ထင်မှတ်နေတဲ့အချိန်မှာပဲတက်တက်စိတ်ပြိုလဲသွားတာမျိုးပါ။အင်ဂျင်တစ်လုံးမှာအပူချိန်တိုင်းတဲ့ကိရိယာ CPR တိုင်းတဲ့ကိရိယာတွေမပါဘူးဆိုရင်အဲ့ဒီအင်ဂျင်ဟာကြမခံပါဘူး။သင်တို့ရဲ့ leverage engine ကြီးကိုလည်း data နဲ့တုံ့ပြန်မှု feedback ဆိုတဲ့ကိရိယာတွေနဲ့အမြဲစောင့်ကြည့်နေရပါမယ်။သင်ဘလောက်ခရီးရောက်နေသလဲဆိုတာထက်သင်လမ်းမှန်ပေါ်မှာရှိနေသေးရဲ့လားဆိုတာကိုသိဖို့ကပိုပြီးအရေးကြီးပါတယ်။သင်တိုင်းတာဖို့ညှင်းဆန်ထားတဲ့အရာတိုင်းဟာနောက်ွယ်မှာသင်ကိုဖျက်ဆီးဖို့အင်အားစုဆောင်းနေတဲ့ရန်သူတွေပဲဖြစ်ပါတယ်။နံပါတ်5မှားယွင်းသောဥတီချက်ကိုအရှိန်မြင့်ခြင်း optimizing the wrong thing leverage လောကမှာအလွန်ကြောက်စရာကောင်းတဲ့စွမ်းရည်တစ်ခုရှိပါတယ်။အဲ့ဒါကတော့အကျိုးမရှိတဲ့အလုပ်တစ်ခုကိုအထီရောက်ဆုံးဖြစ်အောင်လုပ်နိုင်တဲ့စွမ်းရည်ပါပဲ။ကျွန်တော်တို့တော်တော်များများဟာကိုဒီလိုမေးခွန်းထုတ်ဖို့မေ့နေတတ်ကြပါတယ်။ငါဒါကိုပုံမြန်အောင်လုပ်နိုင်နေပြီ။ဒါပေမဲ့ဒါကငါတကယ်လုပ်တဲ့အလုပ်ပဲလားဆိုတာပါပဲ။မှားယွင်းတဲ့အရာကိုအကောင်းဆုံးဖြစ်အောင်လုပ်မိခြင်း optimizing the wrong thing ဆိုတာပန်းနိုင်တဲ့မသက်ဆိုင်တဲ့အသေးအဖွဲကိစ္စတွေကို leverage သုံးပြီးအရှိန်မြင့်နေတာကိုဆိုလိုတာပါ။စီးပွားရေးနဲ့ယင်းနှိမ့်မြုပ်နှံမှုလောကကဥပမာတစ်ခုကိုကြည့်ရအောင်။ကုမ္ပဏီတစ်ခုဟာသူတို့ရဲ့ကုန်ထုတ်လုပ်မှုစရိတ်မှာ1%သက်သာဖို့အတွက်လာပေါင်းများစွာအချိန်ပေးပြီးစနစ်တွေကိုအကောင်းဆုံးဖြစ်အောင် optimize လုပ်နေတယ်ဆိုပါစို့။ဒါပေမဲ့တကယ်တမ်းမှာသူတို့ရဲ့ထုတ်ကုန်ကဈေးကွက်မှာဘယ်သူမှမလိုချင်တော့တဲ့အရာတစ်ခုဖြစ်နေမယ်ဆိုရင်အဲ့ဒီ1%သက်သာအောင်လုပ်နေတဲ့ leverage ဟာအချီးနှီးပါပဲ။သူတို့အမှန်တကယ်လုပ်ရမှာကကုန်ကျစရိတ်လျှော့ချဖို့မဟုတ်ပဲထုတ်ကုန်အသစ်ဖန်တီးဖို့ဖြစ်ပါတယ်။ယင်းနှိမ့်မြုပ်နှံသူတွေမှာလည်းဒီတိုင်းပါပဲ။အမြတ်နည်းနည်းပဲပေးတဲ့ပိုင်ဆိုင်မှုတစ်ခုစီကနေ3.1%ပိုရဖို့တနေ့လုံးထိုင်ကြည့်ပြီး optimize လုပ်နေမယ့်အစားမိမိရဲ့ဝင်ငွေလမ်းကြောင်းတစ်ကို leverage လုပ်ပြီးတိစောက်တာကပိုပြီးထိရောက်ပါတယ်။လေကားကိုအကောင်းဆုံးဖြစ်အောင်ပြင်နေပေမဲ့အဲ့ဒီလေကားကမှားယွင်းတဲ့နံရံမှာကတ်ထားတယ်ဆိုရင်သင်တို့အပေါ်ကိုမြန်မြန်တက်နိုင်လေအမားကကြီးလေပါပဲ။ဒီမှာကျွန်တော်တို့ရဲ့အဖို့တန်ဆုံး leverage ဖြစ်တဲ့အာယုံစိုက်မှု attention ကိုဖျက်ဆီးပစ်ပါတယ်။ leverage ဆိုတာအနည်းငယ်သောအားထုတ်မှုနဲ့ကြီးမားသောရလဒ်ကိုရဖို့ပါ။ဒါပေမဲ့အရေးမကြီးတဲ့အသေးအဖွဲကိစ္စတွေကို optimize လုပ်နေခြင်းဟာကြီးမားတဲ့အားထုတ်မှုနဲ့သေးငယ်တဲ့ရလဒ်ကိုပဲပေးပါလိမ့်မယ်။သင်ရဲ့ engine ကြီးကအားကောင်းနေနိုင်ပါတယ်။ဒါပေမဲ့အဲ့ဒီ engine ကဘိန်းတွေနဲ့ချိတ်ဆက်မထားဘဲအလွတ်လည်နေတာမျိုးဖြစ်နေတတ်ပါတယ်။အရေးမကြီးတဲ့အရာကိုပြည့်စုံအောင်လုပ်နေခြင်းဟာအောင်မြင်မှုမဟုတ်ဘဲအဆင့်မြင့်တဲ့အချိန်ဖြုံးခြင်းသာဖြစ်ပါတယ်။အလုံးမဖြစ်တဲ့အရာတစ်ခုကိုထိရောက်အောင်လုပ်နေခြင်းထက်ပိုပြီးအကျိုးမဲ့တဲ့အားထုတ်မှုလောကမှာမရှိပါဘူး။အခုဆိုရင်သင်တို့မြင်ခဲ့ကြတဲ့အတိုင်း leverage ဆိုတာကျွန်တော်တို့ထင်သလောက်လွယ်ကူတဲ့လမ်းကြောင်းတစ်ခုမဟုတ်ပါဘူး။ကျွန်တော်တို့ဆွေးနွေးခဲ့တဲ့ structural အမှား၅ခုအလုပ်ရှုပ်ခြင်းကို leverage လို့ထင်မှတ်မှားခြင်းအုံမြင့်မခိုင်ပဲထပ်ဆင့်ခြင်းအားကိုးရာတစ်ခုတည်းပေါ်ပုံအောခြင်းတုံ့ပြန်မှုစနစ်ကိုလစ်လျူရှုခြင်းနဲ့မှားယွင်းတဲ့အရာကိုအာသွန်ခွန်ဆိုင်လုပ်မိခြင်းတွေဟာသင်ပင်ပန်းခံတိဆောက်ထားတဲ့ leverage engine ကြီးကိုအပိုင်းပိုင်းပြတ်သွားအောင်လုပ်နိုင်စွမ်းရှိပါတယ်။အကယ်၍သင်ရဲ့ leverage စနစ်ကြီးကအပြစ်ပြောစရာမရှိအောင်ခိုင်မာနေခဲ့ရင်တောင်မှအဲ့ဒီစနစ်ကိုဖျက်ဆီးပစ်မဲ့အခြားအရာတစ်ခုရှိပါသေးတယ်။အဲ့ဒါကတော့ကျွန်တော်တို့ကိုယ်တိုင်ပါပဲ။ engine ကဘလောက်ပဲကောင်းပါစေမောင်းနှင်သူကကိုယ်တိုင်ဖျက်ဆီးမဲ့အပြုတ်မှုတွေကိုလုပ်နေမယ်ဆိုရင်ဘယ်စနစ်ကမှအသင်ကိုကယ်တင်နိုင်မှာမဟုတ်ပါဘူး။ leverage ရဲ့အရှိန်ဟုန်ကိုလူသားတွေရဲ့စိတ်ပညာကဘယ်လိုမျိုးတိတ်တဆိတ်တက်ပစ်တတ်တယ်လဲ။စနစ်ရဲ့အမှားတွေကိုပြင်ရတာလွယ်ပေမဲ့ကိုပြန်လဲဖျက်ဆီးနေတဲ့လူသားဗီဇကိုပြင်ဖို့ကတော့အစာပေါင်းများစွာပိုခက်ခဲပါလိမ့်မယ်။ဒုတိယပိုင်းမှာကျွန်တော်တို့ရဲ့စိတ်ပညာက leverage engine ကိုဘယ်လိုမျိုးအတွင်းပိုင်းကနေလောင်ကျွမ်းစေတယ်လဲဆိုတာကိုဆက်ပြီးလေ့လာကြရအောင်ပါ။